بسم الله الرحمن الرحيم. وأخرج الطبراني عن عبد الله يعني ابن مسعود رضي الله تعالى عنه قال: إن الله قسم بينكم أخلاقكم كما قسم بينكم أرزاقكم، وإن الله يؤتي المال من يحب ومن لا يحب، ولا يؤتي الإيمان إلا من أحب، فإذا أحب الله عبدا أعطاه الإيمان، فمن ظن بالمال أن ينفقه وهاب العدو أن يجاهده والليل أن يكابده، فليكثر من قول لا إله إلا الله والله أكبر والحمد لله وسبحان الله. قال الهيثمي رواه الطبراني موقوفا ورجاله رجال الصحيح انتهى. وقال المنذري في الترغيب رواته ثقات وليس في اصلي رفعه انتهى. ابو فلايد اجاون ياغا حضرت عبد الله بن مسعود كنسي مينا ري اجاون كده حضرت عبد الله بن مسعود رضي الله تعالى عنه دكينا بيو بياره موچا ايغان الله شيم ياغا اتينو كه جا ري ما رزق لو خوره دي سارا ييكا كو خوره چا بي دلو به အတင်တို့ကအတွင်းထဲမှာအတင်တို့အချင်းချင်းတွေကအတွင်းထဲမှာအခလာ့ဆိုတဲ့ကိုကျင့်တရားကိုလည်းအလောရှင်မြတ်ကခွဲရန်ချပြပါတယ်။နောက်တစ်ပတ်မှာပြောတာကမုချာဤကန်နဲ့အလောရှင်မြတ်ကဥစ္စာပစ္စည်းကိုအလမိမိချစ်တဲ့သူကိုလည်းပေးတယ်အလမချစ်တဲ့သူကိုလည်းချီးမြှင့်တယ်။ဒါပေမဲ့အီမန်ဆိုတဲ့ယရနာကိုကြတော့အလောရှင်မြတ်ကဘလို့ကိုချစ်လဲအဲ့ဒီလူကိုချီးမြှင့်တယ်။အီမန်ချီးမြှင့်ခြင်းခံရတဲ့သူကအလနဲ့တတ်တဲ့ပုဂ္ဂိုလ်တွေအလချစ်တဲ့ပုဂ္ဂိုလ်တွေကိုအလအီမန်ကိုချီးမြှင့်တယ်။ပြီးတော့အကျဉ်းလူကားတဲ့ဆေးနဲ့တွန့်တူခြင်းကြောင့်ဥစ္စာပစ္စည်းကိုတုံးဆွဲမှုမပြုဘူးအဲ့တိုင်းပဲသူရဲဘောကြောင့်ချင်းကြောင်းရွံ့စိတ်ကြောင့်ဂျီဟတ်မှာမပါဝင်ဘူးရန်သူတွေကိုတုံ့ပြန်တဲ့နေရာမှာပါဝင်မှုမပြုခဲ့ဘူးနောက်တစ်ချက်ကညာအချိန်မှာထပြီးတော့ကျိုးစားအားထုတ်မှုမလုပ်တော့ဘူးဒီဘောအလကိဣဘာဒတ်ထဲမှာနဖိလ်ဣဘာဒတ်တွေမလုပ်နိုင်ဘူးဆိုရင်အဲ့ဒီလူကလာအီလာဟာအစ်လလာဝလလာဟူအက်ဘာဝလ်ဟမ်ဒူလလာဝဆုဘဟာနလ္လာဒီစာပိတ်လေးခုကိုအများစွာရွတ်ဆိုပါဒီကနေ့ပြီကျွန်တော်တည်လိုက်ရတဲ့အရာတခုကလူတိုင်းကရေစစ်ကိုအလောင်းရှင်မြတ်ကတတ်မှတ်ပြီးသားဖြစ်တဲ့အလတ်ချင်းမြင်ပြီးသားဖြစ်တဲ့ရေစစ်နဲ့ပတ်သက်ပြီးကျွန်တော်တို့ဘာမှတောကထားစရာမလိုဘူးဒါကြောင့်အားလုံးကိုအလတ်ခွဲရန်ချပြီးတော့ရေစစ်ကိုတတ်မှတ်ပြီးသားဆိုတော့တတ်မှတ်ထားတဲ့ရေစစ်ကရကိုရမှာအဲ့ဒီတိုင်းမှာကျွန်တော်တို့ကအတွင်းထဲမှာလည်းအလောင်းရှင်မြတ်ကအခလာ့ဆိုတဲ့ကိုကျင့်တရားကိုအလတ်ကခွဲရန်ချပြီးပြီးသားချင်းမြင်ပြီးသားအဲ့ဒီအလ္လာဟ်ချင်းမင်သားအခလာကကိုယ်အတွင်းထဲမှာရှိနေအောင်မြဲနေအောင်ကောင်းတဲ့ကောင်းထပ်ပြီးကြိုးပမ်းရမှာကကျွန်တော်တို့တယောက်တိုင်းကတာဝန်ပဲနောက်တစ်ခုကဒီမှာအလ္လာဟ်မိမိချစ်တဲ့သူကိုလည်းဥစ္စာပစ္စည်းပေးတယ်မိမိမချစ်တဲ့သူကိုလည်းဥစ္စာပစ္စည်းပေးတယ်အဲ့တော့ကျွန်တော်တို့ထင်တာကချမ်းသာကြွယ်ဝနဲ့ချမ်းသာကြွယ်ဝနေတဲ့သူတွေကဒါအလ္လာဟ်ချစ်တဲ့သူတွေကိုစင်းရဲတဲ့အမှုထဲမှာဒုက္ခထဲမှာစားနေရေးကစီးပွားရေးအဆင်မပြေတဲ့ပုံကိုယ်တွေကအလ္လာဟ်မချစ်လို့အဲ့ဒါမကြောက်မဟုတ်အလ္လာဟ်ချစ်ခြင်းမချစ်ခြင်းကစံလို့မဟုတ်အလ္လာဟ်ချစ်တဲ့သူကိုလည်းအလ္လာဟ်ဥစ္စာပစ္စည်းပေးတယ်အုပ်မချစ်တဲ့သူကိုလည်းအလ္လာဟ်ဥစ္စာပစ္စည်းပေးခြင်းပေးတယ်ဒါကအီမာန်နဲ့လည်းမဆိုင်ဘူးအလ္လာဟ်ရဲ့ချစ်ခြင်းမုန်းခြင်းနဲ့လည်းမဆိုင်ဘူးအဲအဲ့ဒါအီမာန်နဲ့ဆိုင်တဲ့အရာကဘာလဲအလ္လာဟ်ရဲ့ချစ်ခြင်းနဲ့ဆိုင်တဲ့အရာကဘာလဲဆိုတော့အီမာန်ဆိုတဲ့ယတနာကိုကြတော့အလ္လာဟ်လူတိုင်းကိုမပြီးတော့အလ္လာဟ်ဖန်ဆင်းထားတဲ့လူတွေတဲကနေပြီးတော့အလ္လာဟ်ကပြန်ရွေးပြီးတော့အလ္လာဟ်ဘလူ့ကိုနှစ်တက်လဲအဲ့ဒီလူကိုအလ္လာဟ်အီမာန်ပေးတယ်အဲ့တော့အီမန်ရထားတဲ့လူတွေအားလုံးကအလ္လာဟ်ရဲ့နစ်တမှုကိုရထားတဲ့ပုံကိုအဲ့တော့အလ္လာဟ်ကကျွန်တော်တို့ကိုနစ်တလို့အလ္လာဟ်ကအီမန်ပေးလိုက်တာဆိုတော့အလ္လာဟ်ကိုကျွန်တော်တို့ကအများရန်ရှုကိုလုံနေရမယ်။ထိုက်တန်လို့အီမန်ရထားတဲ့သူကဘာပေါ်မှာတယောက်မှမရှိဘူး။ကိုစဉ်းစားဉာဏ်ကောင်းလို့ကိုအရှိရေးနဲ့ပတ်သက်ပြီးတော့စဉ်းစားပြီးတော့ဘယ်အရာကငါရှိမှရှိအကျိုးရှိမလဲဆိုတော့အဲ့ဒီစဉ်းစားတွေးတော်မှုကောင်းတဲ့အပေါ်မှာအီမန်ကိုရဝါတာလည်းမဟုတ်ဉာဏ်ကြီးရှင်ပြလို့အီမန်ရတာမဟုတ်အဲ့တော့အီမန်ရခြင်းဒီအလ္လာဟ်ရှင်မြတ်ကမိမိရဲ့ရဟမတ်နဲ့မိမိချစ်တဲ့သူကိုပဲအလ္လာဟ်ကပေးတာဆိုတော့အလ္လာဟ်ပေးလို့ရတာအီမန်ရှိခြင်းအပေါ်မှာကျွန်တော်တို့စိတ်ကြီးဝင်နေလို့မရရထားတဲ့အီမန်ကစံချိန်မြင့်မှုအီမန်ကနူရာနီယတ်တွေရဖို့အီမန်ကခိုင်မြဲတဲ့အီမန်ဖြစ်ဖို့အစင်မြင့်တဲ့အီမန်ဖြစ်ဖို့ကကျွန်တော်တို့ဆက်ပြီးကြိုးစားအလ္လာဟ်ပေးလိုက်မဲ့တာဝန်အလ္လာဟ်ပေးခြင်းနဲ့လို့အလ္လာဟ်ပေးပြီးသွားပြီအဲ့ဒီအရာကိုကျွန်တော်ကတန်မိုးထားပြီးတော့တန်မိုးတိတိတန်မိုးရှိရှိအတုံးချတယ်ဆိုရင်အဲ့ဒီအီမန်ကကျွန်တော်တို့ရှိမှနောက်ဆုံးထွက်တတ်ရှိလိမ့်မယ်အဲ့ဒီအီမန်ကအင်အားကကြီးထွားမှုကိုကျွန်တော်တို့ရမှာဖြစ်တယ်။အီမန်တော့ရပြီဒီတိုင်းပဲထားလိုက်တယ်ဆိုရင်အဲ့ဒါကျွန်တော်တို့ကတောင်းအလ္လာဟ်စိတ်ဆိုးမငါအလ္လာဟ်ဒီလောက်တူကိုချစ်လို့ပေးထားတဲ့နေမတ်ကိုတူတန်မိုးမထားဘူး။အလ္လာဟ်စိတ်ဆိုးသွားရင်အလ္လာဟ်အီမန်ကိုလည်းပြန်ပြီးရုပ်တိမ်းနိုင်တော့မှုလို့အရှင်ဖြစ်တယ်။အလ္လာဟ်အီမန်ပြန်ရုပ်တိမ်းလိုက်ပြီဆိုလို့ဘလို့မှတော်ပြီးတော့အလ္လာဟ်ကိုဆောဒကတက်လို့
မရဘူးအဲ့တော့အလ္လာဟ်အီမန်ပေးထားတဲ့အတွက်ကြောင့်အရိယာကိုတာမူထားမယ်တာမူထားပြီးတော့တာမူတိပြီးတော့တာမူရှိရဖြစ်အောင်ကျွန်တော်တို့ကြိုးစားရမယ်တာဝန်အီမန်ပေါ်မှာကျူးပန်းရမယ်တာဝန်အခလာအပေါ်မှာကျူးပန်းရမယ်တာဝန်ကဒါကျွန်တော်တို့ရဲ့တာဝန်ဖြစ်တယ်ပြီးတော့ဒီမှာအချက်၃ချက်ကိုပြောပြတယ်ကျွန်တော်တို့ရဲ့စေးနဲ့တွန့်တူတယ်နှမျောတယ်ဥစ္စာပစ္စည်းကချစ်စစ်ရှိတဲ့လူတွေမှာနှမျောတဲ့တွန့်တူတဲ့အချက်များတယ်တုံးတဲ့တုံးထိုက်တဲ့နေရာတာနာကတုံးမှုခွင့်ပေးထားတယ်တုံးမှုတာဝန်ရှိတဲ့နေရာတွေမှာကျွန်တော်စေးနဲ့တွန့်တူပြီးတော့မတုံးတာတွေလည်းရှိတယ်တုံးဆဲမှုမပြုတ်လောက်တာရှိတယ်အဲအဲ့ဒီပုံကိုယ်တွေစေးနဲ့ပြီးတော့ဥစ္စာပစ္စည်းမတုံးတဲ့ပုံကိုယ်တွေအဲ့လိုပဲကြောက်စိတ်ကြောင့်အစ္စလာမ်ရဲ့ရန်သူတွေနဲ့ရှင်ပြိုင်တာတိုက်ခိုက်တာတွန်းလှန်တာတုံးမြန်တာကိုမလုပ်တဲ့သူတွေအဲ့ဒီတိုင်းပဲညတွေမှာထပြီးတော့နဖီလ်အီဘာဒတ်တွေလုပ်ပြီးအလ္လာဟ်နဲ့နှီးစပ်မှုရယူနိုင်တဲ့အင်အားမရှိတဲ့သူတွေညတွေမှာတဟာဂျွတ်ဖတ်တာဒူအာတောင်းတာတောဘာလုပ်တာအစ်စတိဂ်ဖာလို့ဒါမိမိကအချိန်ဒီကိုအလတ်ထမှာတင်ပြတာအဲ့ဒါတွေကိုမလုံးနိုင်ဘူးဆိုရင်အဲ့ဒီအချက်၃ချက်ကိုမလုံးနိုင်တဲ့လူတွေဘာမင်းများလုပ်ရမလဲဆိုရင်လာအီလာဟာအစ်လလာဝလလာဟူအကဘာဝလ်ဟမ်ဒူလလာဝဆူဘဟာနလာဒီတက်စဘီ၄ခုကိုများများဖတ်ပါအဲ့တော့ဒီတက်စဘီ၄ခုကိုများများဖတ်လာပြီဆိုရင်ဖြစ်နိုင်တဲ့အလတ်ကရဟမတ်ကိုမျှော်ကိုတယ်အဲ့ဒီအင်အားအဲ့ဒီတက်စဘီကနူရာနီယတ်နဲ့အင်အားတခုအလ္လာဟ်ပေးလာလိမ့်မယ်အဲ့ဒီအင်အားတခုကရလာပြီဆိုရင်အလ္လာဟ်ကအမိန်ရောက်လာပြီတုံးဆွဲဖို့နေရာတိုင်းနေရာတိုင်းမှာကျွန်တော်စိတ်ကမတုံးညင်ရင်လည်းကျွန်တော်တုံးဆွဲနိုင်တဲ့အင်အားအလ္လာဟ်ဘက်ကပေးလာနိုင်အဲ့ဒီတိုင်းမှာကျွန်တော်အစ္စလာမ်နဲ့စန့်ကျင်တဲ့ပုဂ္ဂိုလ်တွေအစ္စလာမ်ယန်သူတွေနဲ့ကျွန်တော်ကရှင်ပြန်ရတော့မယ်သူတို့ကိုတုံးပြန်ရတော့မယ်ရင်ဆိုင်ရတော့မယ်ဆိုတဲ့အချိန်ကျရင်အဲ့ဒီတက်စဘီကိုအကြောင်းခံပြီးအလ္လာဟ်အဲ့ဒီလူကအတွင်းထဲမှာအဲ့ဒီရဲတတိကိုလည်းအလ္လာဟ်ချီးမြှင့်နိုင်တယ်အဲ့ဒီတိုင်းပဲညတွေမှာထပြီးတော့ ibadat မလုပ်တဲ့ပုဂ္ဂိုလ်မလုပ်နိုင်တဲ့ပုဂ္ဂိုလ်တွေအလုံးမနိုင်နေတဲ့ပုဂ္ဂိုလ်တွေကဒီတက်စပီကိုဖတ်တယ်ဆိုရင်ဒီတက်စပီကဘာရကတ်နဲ့အလ္လာဟ်ညတွေမှာထပြီးတော့အလ္လာဟ်နဲ့နှီးစပ်မှုရယူနိုင်တဲ့အမလ်တွေကိုလုပ်နိုင်တဲ့တော်ဖစ်လေအလ္လာဟ်ပေးနိုင်စရာအကြောင်းရှိတယ်။အလ္လာဟ်ရှင်ကျွန်တော်အားလုံးကိုအမလ်ကတော်ဖစ်ချင်းပေးတာလို့ပါပဲ။ဝါကီတာဝါနာလို့ဆုတောင်းပါလို့ဘီလာအနေနဲ့။ Bismillahir Rahmanir Rahim Allahumma salli ala sayyidina Muhammadin an-nabiyil ummi وعلى آله وسلم تسليما ربنا ظلمنا أنفسنا وإن لم تغفر لنا وترحمنا لنكونن من الخاسرين اللهم عافنا من كل بلاء الدنيا ونجنا من كل عذاب الآخرة اللهم إنا نسألك رضاك والجنة ونعوذ بك من سخطك والنار اللهم إنا نسألك الجنة ونعوذ بك من النار اللهم وفقنا لما تحب وترضى من القول والعمل والفعل والنية والهدي إنك على كل شيء قدير اللهم استر عوراتنا وآمر أوقاتنا اللهم إني ذليل فأعذني وإني فقير فارزقني اللهم اجعل آخرتنا خيرا من الأولى ربنا تقبل منا إنك أنت السميع العليم وتب علينا إنك أنت التواب الرحيم وصلى الله تعالى على خير خلقه سيدنا محمد وآله وصحبه أجمعين برحمتك يا أرحم الراحمين